အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါတယ်အခုတင်ဆက်ပေးမှာကတော့ဆရာမင်းကြီးဝေရေးသားထားတဲ့38ပြာမင်္ဂလာပုံပြင်များထဲမှာမာခလူလင်းဆိုတဲ့ပုံပြင်ဇာတ်ဝတ္ထုလေးပဲဖြစ်ပါတယ်ရှင်လွန်လည်ပြီးတော့အခါမာဂရအတိုင်းရာဇကြိုပြီးမဆလားရွာမှာမာခလူအမိရှိတဲ့အမျိုးကောင်းသားလူလင်တယောက်ရှိတယ်သူဟာ၅ပါးသီလမြဲပြီးအလှူဒါနတို့မှာမှွေလျော်လေးရှိရဲ့ရဲရွာအကျိုးနဲ့အများကောင်းကျိုးတို့ကိုလည်းဆောင်ရွက်တာပေါ့မဆလာရွာမှာပဲလူလင်၃ချိတ်၃ယောက်လည်းရှိသေးတယ်သူတို့ဟာမာဂလူလင်နဲ့စိတ်တူကိုယ်တူများရှိကြတယ်မာဂလူလင်နဲ့အတူစုပေါင်းပြီးကောင်းမှုကုသိုလ်တွေကိုလှူဆောင်ကြတယ်ဒီလိုနဲ့မာဂလူလင်ရဲ့ဥဆောင်မှုကြောင့်သူတို့တွေစုပေါင်းပြီးလူသွားလန်းတွေကိုဖောက်လှုပ်ကြတယ်လဲလန်းတွေကိုပြုပြင်ကြတယ်တရားခင်းကြတယ်ရေရင်းရေကန်တွေကိုတူးကြတယ်ဇရက်ဆောက်ကြတယ်အလှူပေးကြတယ်သီလဆောက်တည်ကြတယ်သူတို့ရဲ့ကျေးဇူးကြောင့်ရွာသားတွေလည်းကောင်းကျိုးခန်းတာကိုခံစားခဲ့ရတာပေါ့သူတို့အားလုံးလိုက်ပြီးသီလဆောက်လာကြတယ်အဲဒီအခါမှာတော့ရွာမှာငိမ့်ညံ့တာယာရေးတွေတိုးတက်ပြီးစီပင်တာယာတော့လာပေါ့ရှိရခါကတော့မဆလာရွာဟာငိမ့်ညံ့တာယာခြင်းမရှိဘူးရွာသားတွေလည်းတောက်စားမှုရပြီးမကောင်းမှုတွေကိုပြုလုပ်ကြတာကြောင့်ရာဇဝတ်မှုထုပြောလာတယ်။အဲဒီအခါမဆလရွာသားမှာအမှုစီရင်ရတာကြောင့်လက်သက်ပကားတွေများစွာရရှိတယ်။အခုအခါမှာတော့မာကားလူလင်နဲ့မိတ်ဆွေတွေရဲ့ဆောင်ရွက်မှုကြောင့်ရွာမှာငြိမ်းချမ်းသာရပြီးရာဇဝတ်မှုတွေကင်းဝင်းနေတော့တာပေါ့။ရွာသားတို့လည်းတရားဆောင်တာကြောင့်အမှုမရှိတဲ့အခါရွာသားမှာလည်းအမှုမစီရတာကြောင့်လက်သက်ပကားတွေစုပ်ယုပ်လာတော့တယ်။အဲ့ဒီအခါရုံမာတဲ့ရွာသားဟာမာဂလူလင်တို့ပျက်စီးစေရန်အတွက်ကြံစီတော့တယ်။သူဟာမင်းထံကိုချင်းကပ်ပြီးမာဂလူလင်ဦးဆောင်တဲ့လူငယ်၃ချိတ်၃ယောက်တို့ဟာရွာကိုပျက်စီးရရှိနေကြပါတယ်လို့ရှောက်တင်လိုက်တယ်။အဲ့ဒီအခါမှာတော့မင်းလဲမိုက်မဲသဖြင့်မာဂလူလင်တို့ကိုစစ်ဆေးခြင်းမရှိဘဲဒင်းတို့ကိုစင်နဲ့နင်း၍တတ်စေလို့အမိန့်ချမှတ်လိုက်တော့တယ်။မင်းချင်းတို့လည်းမာဂလူလင်နဲ့အဖော်တို့ကိုဖမ်းပြီးစင်ပြင့်နင်းတပ်ဖို့ပြုကြတာပေါ့စင်နဲ့နင်းအန်ဆဲဆဲမှာပဲမာဂလူလင်ကကြံတဲ့အဖော်တွေကိုအဆွေတို့မကြောက်ကြလင့်ဒေါသလည်းမထွက်ကြနဲ့မင်းရွာသားမင်းစင်နဲ့တကွမင်းချင်းတို့အားမေတ္တာထားကြပါမေတ္တာပို့တာကြငါတို့ပြုခဲ့တဲ့ကောင်းမှုကုသိုလ်နဲ့တိလာကိုဆင်ញင်ကြသစ္စာဆိုကြလို့မှားကြတယ်အဖော်တွေကလည်းသူပြောတဲ့အတိုင်းလိုက်နာကျင့်ဆောင်ကြတာပေါ့အဲ့ဒီအခါမှာတော့စင်ကိုအကြိမ်ကြိမ်နင်းစီပြီမဲလဲစင်ဟာမနင်းဝင်မဲအနီးကိုရောက်တာနဲ့အော်ရွေ့တာပြီးတော့လေအဲ့ဒီအကြောင်းကိုမင်းကြီးကြားသိတဲ့အခါမှာတော့စေစွမ်းကောင်ရှိသောကြောင့်ဖြစ်တယ်ရာဤလို့ဆိုပြီးမာကားလူလင်တို့ရဲ့ကိုတော်မှာရှာဆွေစီတယ်ဒါပေမဲ့ဘာကိုမှမတွေ့ရတာကြောင့်တဖန်ဂါရမနန်အစွမ်းကြောင့်ဖြစ်ရမယ်လို့ဆိုပြီးမေးစီတာပေါ့ဒါပေမဲ့လည်းမရပါဘူး။နောက်ဆုံးမာဂလူလင်ကကျွန်တော်မျိုးတို့၌စေဆွမ်းကောင်းလည်းမရှိပါ။ဂါရမနန်လည်းမရှိပါ။တီလာမြဲခြင်း၊သူတစ်ပါး၏အကျိုး၊ရရွာအကျိုးဆောင်ရွက်ခြင်း၊အလုံးစုံသောတတော်ဝါတို့အပေါ်မိမိနှင့်ထက်တူမေတ္တာထားခြင်းစသည်တို့ကိုပြုလုပ်ပါれ။ဤအကျိုးကြောင့်ရံအပေါင်းမှကင်းဝေးရခြင်းဖြစ်ပါれလို့ရှောက်ထားလိုက်တယ်။ထိုအခါမင်းကြီးလည်းအပြည့်အမှန်ကိုသိရှိသွားရပြီးမာဂလူလင်တို့ကိုလေးစားမြတ်နိုးသွားတယ်။ချက်ချင်းပဲဂုံးချောတဲ့ရွာသားကိုလည်းယာဓုကနဲ့ချပြီးပြစ်ဒဏ်ပေးခဲ့တယ်။မာဂလူလင်တို့ကိုစင်ကိုပေးပြီးရွာသားအပြစ်ခန့်အပ်ခဲ့တယ်။ရွာသားပိုင်းယာဓုယာသားတွေကိုလည်းပေးအပ်ပြီးရဲရွာအကျိုးယာဓုယာသားတို့အကျိုးကိုဆက်လက်ဆောင်ရွက်စီခဲ့တာပေါ့။မာဂလူလင်တို့ကလည်းစားထတိုးပြီးဆောင်ရွက်ကြတာပေါ့။အဲ့ဒီလိုကောင်းမှုတွေကြောင့်တက်တန်းစီပြီးွယ်လွန်တဲ့အခါမာဂလူလင်ကတာရိန်နာနတ်ပြည်မှာတရားမင်းဖြစ်လာခဲ့တယ်။ကျန်အပေါင်းဖော်တို့ကတော့နတ်သားတွေဖြစ်လာကြတော့တာပေါ့ကွယ်။နောက်ထပ်တင်ဆက်ပေးမှာကတော့စံပြလူလင်ဆိုတဲ့ပုံမြင်ဇဝတ္ထုလေးပဲဖြစ်ပါတယ်ရှင်။ရှေးတယောက်အခါကဘာယာနတိပြည်ဝဲဒီတာပါမောက်ခဆရာကြီးတူရှိတယ်။သူဟာဉာဏ်ပညာလည်းအထူးရှိပြီးအကျင့်သီလလည်းအထူးကောင်းမွန်တာပေါ့။သူထံကိုအမျိုးကောင်းသားလူလင်များစွာဟာလာရောက်ပြီးအသက်ပညာတွေသင်ယူကြတယ်။ဆရာကြီးမှာလှပရင်ကြီးတဲ့တမိပြိုကလေးတဦးလည်းရှိသေးတယ်။တနေ့မှာတော့ဆရာကြီးကတပည့်လူလင်တို့ကိုကျင့်တရားကောင်းမကောင်းကိုငါစူးစမ်းမယ်။သူတို့အထက်ကကိုကျင့်တရားကောင်းတဲ့သူကိုငါတမိနဲ့လက်ဆက်ပေးမယ်လို့ကြံစီလိုက်တယ်။
အဲ့ဒီအခါမှာတော့သူ့ရဲ့တပည့်လူလင်တွေကိုခေါ်ပြီးအမောင်တို့ငါသမီးဒီအရွယ်ရောက်ပြီးငါသမီးစင်မြန်းရန်တင်တို့အိမ်မှာအဝေးတစားတို့ကိုမိဘဆွေမျိုးတို့မတီအောင်တိတ်တကိုယူလာခဲ့ပါအဖိုးတိုက်တန်တုံးသောအဝေးတစားတို့ကိုခိုးယူလာနိုင်သူအားငါသမီးနဲ့ထိမ်းပြပေးပြီလို့ပြောဆိုခဲ့တယ်တပည့်တို့လည်းဆရာကြီးရဲ့သမီးကိုစုံမတ်ကြတာကြောင့်ဆရာကြီးစီခိုင်းတဲ့အတိုင်းအိမ်ကိုပြန်သွားပြီးအဖိုးတန်အဝတ်တစားတွေကိုမိဘဆွေမျိုးတွေမတိအောင်လို့ခေါ်ယူလာကြတယ်။ပြီးတော့ဆရာကြီးကိုပေးအပ်ကြတာပေါ့။ဆရာကြီးလည်းပစ္စည်းတွေအားလုံးကိုအမှန်အတားပြုပြီးစနစ်တကျနဲ့တင်ဆက်ထားခဲ့တယ်။အဲဒီလိုတပည့်လူလင်တွေကအိမ်ကအဝတ်တစားတွေကိုခေါ်ယူလာခဲ့ပေမဲ့လေထူးခြားတဲ့တပည့်လူလင်တဦးကတော့လုံးဝခေါ်ယူခြင်းမပြုခဲ့ဘူး။တစုံတစ်ခုသောအဝိဒ္ဓဇာကိုမှဆရာကြီးထံကိုပေးရခြင်းမပြုဘူး။ထိုအခါဆရာကြီးကလူလင်ကိုအကြောင်းရင်းကိုစုံစမ်းမေးမြန်းတာပေါ့။လူလင်ကလည်းဆရာအကျွန်ုပ်သည်ဆရာဤသမီးပြုကိုစုံမတ်ပါသည်။တို့ရရင်အိမ်မှအဝိဒ္ဓဇာတို့ကိုမူခိုးယူခြင်းမပြုလိုပါ။လောက၌မကောင်းမှုပြုသူအဖို့စိတ်ကြွယ်ရအယံမီသည်မရှိပါ။ခိုးယူမှုစသောမကောင်းမှုတို့ကိုအကျွန်ုပ်သည်စိတ်ပြေမယ်မပြေမားလိုပါလို့ပြောဆိုလိုက်တယ်။အဲ့ဒီအခါဆရာကြီးလဲထော်လူလင်ကိုအလွန်နှစ်သက်မြနိုးသွားပြီးအမောင်ငါသမီး၌အဝိဒ္ဓစာမရှိရေခိုးခိုင်းခြင်းမဟုတ်ပါကိုကျင့်တရားကောင်းသူကိုစမ်းသပ်ရွေးချယ်ခြင်းသာဖြစ်ပါတယ်အမောင်ဟာငါရဲ့သမီးနဲ့ထိုက်တန်သူဖြစ်ပါတယ်လို့ပြောဆိုလိုက်တယ်ထော်လူလင်ကိုချီးကျူးပြီးသမီးနဲ့ထိမ့်မြပေးလိုက်တော့တာပေါ့ကြံတဲ့တပည့်တွေကိုလဲမကောင်းမှုမှုမပြုရန်စိုးစုံးမခဲ့တယ်ခိုးယူလာခဲ့တဲ့ပစ္စည်းတွေကိုလဲအသီးသီးပြန်လဲပေးအပ်လိုက်စီရေကွယ်နောက်ထပ်တင်ဆက်ပေးမှာကတော့တရားမမေ့သူဆိုတဲ့ပုံမြင်ဇဝိတုတို့လေးပဲဖြစ်ပါတယ်ရှင်။တယံရောအခါကကလင်ကတိုင်ဒန္တပုရမြို့၌ကရဏအမိရှိသောမင်းအုပ်စိုးတော်မူခဲ့တယ်။တနေ့တော့ထိုမင်းဟာအချံအယံတို့နဲ့အတူဥယျာဉ်တော်ထွက်သွားခဲ့တယ်။ဥယျာဉ်ကိုရောက်တဲ့အခါဥယျာဉ်တကားဝမှာတရက်သီးမဲရီအပြုတ်လိုက်သီးနေတဲ့တရက်ပင်ကိုမြင်တွေ့ခဲ့ရပါပေါ့။မင်းလဲတရက်သီးကိုသုံးဆောင်လိုတဲ့ဆန္ဒတွေဖြစ်ပေါ်လာတာကြောင့်စင်ပေါ်ကနေဆင်းပြီးတရက်သီးတစ်ခိုင်ကိုလှမ်း၍စုခူးခဲ့တယ်။အဲဒီနောက်ကြောက်ပြာထက်တွင်ထိုင်ပြီးသုံးဆောင်ခဲ့တာပေါ့။မူးမတ်ပုံနာစားတဲ့အချံရံတို့လည်းတရက်သီးကိုမင်းကြီးကအူအူဖြဖြသုံးဆောင်ပြီးပြီလို့ဆိုပြီးကြံတရက်သီးတွေကိုစုခူးခဲ့ကြတယ်။လက်လန်းမမီတဲ့ဟာတွေကိုဒုတ်၊ကဲစသည်တို့နဲ့ပစ်ခတ်ကြတယ်။အဲဒီနောက်စားသုံးကြတာပေါ့။တခဏအတွင်းမှာပဲထိုတရက်ပင်ဟာအသီးတွေကင်းမဲ့သွားပြီးအကိုင်ခတ်တို့လည်းကျိုးပဲ့ပျက်စီးသွားခဲ့ရတယ်။မင်းကြီးလည်းတနေ့ပိုင်လုံးဥယျာဉ်ကစားပြီးတဲ့အခါညနေချိန်ရောက်ခါမှနန်းနောက်ကိုပြန်မယ်လို့ပြုတယ်။အဲ့ဒီအခါဥယျာဉ်တကားဝမှာအကိုင်ခတ်တွေကျိုးပဲ့ကမတည့်မတည့်ဖြစ်နေတဲ့တရက်ပင်ကိုမြင်တွေ့ခဲ့လိုက်ရတယ်။အဲ့ဒီအခါမှာတော့တရက်ပင်ရင်းမှရဲပြီးဤတရက်ပင်ကနနဲ့အခါကအကိုင်းအခက်အသီးအခိုင်နဲ့ပြေစုံလျက်တင့်တယ်လှသည်ယခုကအကိုင်းအခက်တို့လည်းကျိုးပဲ့နေပြီအသီးအခိုင်တို့လည်းကင်းမဲ့နေပြီလို့မိတန်းတော်တယ်ထို့သောမိတန်းရာမှမနီးမဝဲမှရှိတဲ့အသီးမသီးတဲ့တရက်ပင်ကိုမြင်ပြန်လျင်ထိုတရက်ပင်ကအသီးမရှိ၍မပျက်စီအကိုင်းအခက်နဲ့ပြေစုံလျက်တင့်တယ်စွာနေပြီဤအလားတူပင်လူအဖြစ်သည်အသီးရှိသောတရက်ပင်နှင့်တူဤယဟန်အဖြစ်သည်အသိမရှိသောတရက်ပင်နှင့်တူ၏။ဥစ္စာရှိသူမှာဘေးရှိ၏။ဥစ္စာမရှိသူကဘေးမရှိ။ငါသည်မေးလျော့နေရမဖြစ်တော့အသိမရှိသောတရက်ပင်ကဲ့သို့ကျင့်ရ၏လို့ပြောဆိုပြီးအသိတည်သောတရက်ပင်ကိုအာယုံပြုခဲ့တယ်။အဲဒီလိုအာယုံပြုရင်ဝိပဿနာတရားကိုပွားမရာထူးမြတ်သောဉာဏ်ပညာကိုရရှိပြီးပြည့်စုံသောဗုဒ္ဓဖြစ်သွားပေတော့တယ်။တရက်ပင်ရင်းမှာမင်းကြီးရဲ၍တရားရှုမှတ်နေသည်မှာကြာမြင့်လာတာကြောင့်မူမတ်တို့ကလည်းအရှင်မင်းကြီးရက်နေဒီမှာကြာမြင့်ပြီလို့သတိပေးကြတယ်။ဒုအခါမင်းကြီးကအမတ်တို့ငါဒီမင်းမဟုတ်တော့ပြည့်စည်ကဗုဒ္ဓဖြစ်နေပြီလို့ပြန်၍မိန့်တော်မူတယ်။အမတ်တို့ကလည်းမင်းကြီးဤဖြစ်ပုံကိုမသိသေးတာကြောင့်အရှင်မင်းကြီးပြည့်စည်ကဗုဒ္ဓတို့ကအရှင်မင်းကြီးကဲ့သို့မဟုတ်ပါလို့ပြန်လည်လျှောက်ထားကြတယ်။ဒုအခါမင်းကြီးကလည်းအဘယ်သို့နည်းလို့မေးမြန်းတယ်။မူမတ်တို့ကလည်းအရှင်မင်းကြီးပစ္စည်းကဗုဒ္ဓတို့သည်စံမုတ်စိန်မရှိဖန်ရည်စွန်းသောအဝတ်ကိုဝတ်ကြပါ၏လို့လျှောက်တင်နေ။ထိုအခါမှာတော့မင်းကြီးဟာဥကောင်းကိုလက်ဖြင့်သုံးသပ်လိုက်ရာမင်းအတွင်ပျောက်သွားတော့တယ်။စံမုတ်စိန်တို့ကင်းပြီးဥပြေမင်းနဲ့ဖြစ်သွားတော့တာပေါ့။
Mẹ vừa đã giáo rồi quay biểu bì, tên gà, tập hệ, xa đi rồi gù sao nà rè, chả hẹn ở tuyên, thiên xa phía bộ là gà rè. Mẹ này mẹ yà bè, gắng gà này yà lè yà, tì nì rò mù rà rè. Mù mẹ ở báo lè, anh chí mẹ xong phía tòa giá bì, biểu vừa xóa thành lè yà, chú tê giá xa khô giá rè. Phía xì gà bảo đá phía nè đò mẹn dì gà, tên nô á lông, gù tù gà mù bìu yà, mẹ mẹ lio giá gồng lên lùa xô bì, xô xô mà gà, gắng gà yì nè. He mùi nà xì, nàn nà mù lãng gù gù, trò tòa rì lò rì quê. Nào thà tên xà bì mà gà rò, xô tê thái tù xô rè, bông miè xà vui thù đù lì bè phì bà rè xì. Tì yàn yò kà gà, he mùi nà đò xì, nhàu mè nì tà bèng gù ạ mì bìu lè yè, kà, nhàu nè xì nù nì thàn già rè. Tà rù hà, ạ xùi kè mù nì phì già bì, tà ù gù tù ù, xô tê nì mè xì già bù. Tà nì mà rò, ạ xùi kè mù tà ù hà, chắc khu, ngài rõ tổng ưu sẵn sàng đi thay bóng mà, mà tên liều. Đó ưu gô đô ưu, dô tê dê mê xì, ạ sông mà biểu dê mê xì. Ả tà chí tù gô dô tê lê yà, thô lù yì ạ sông ạ mà gô, khan yù yê nì thay chá lê yên, mà tên mà lò lù, xoay nê đài mê gà, ạ chàng xì phí bò chá rê. Nào xô, thô ạ chàng xì tàn biên mù nì thay bóng ạ tòa, ạ tà chí tù gô, xì xì chá rà bò. Ngài rõ tổng ưu mà, yì nhàng mình chí gô ạ mì biểu yê nì chá yà đi. Thu nhau mình gồ, em mẹ ta biểu giả mì lô sơ bì, ta bó tù xông phía trà rì. Khá nêm nhạc đô gà, xin à, ạ xuê xin, y nhau mình dì gồ, tên bè khá mà xa rì, tên tì bà tàn ý lô mì mẹ nè. Xin gà lê, ạ xuê rù, ngà xin ngay gà lì bà hoa nè xì xin, y nhau mình gồ cho loa yì tòa ghê tì. Nhàm dìn thay phía tì, ngà chè ạ tì tà yào tì lô phía trà trà rì. Tập hèn, xin nè khá rù gà, mèo à, ạ xuê mèo, In yang mingo, tên bè kha ma sa rì tì tà nì lù mì mè nè. Mèo gà lè, a sùi rù. Ngà mèo ngè gà lì bà wà xì zì, nì jì nài thang lè yè, nhò mè yì anh yù ạm phía rù gù sà yà tì. Yì mèo lào ngè yò zì chèng mà, sa rì tì bà tì lù sù rè. Tập hèn, kha gù mì bè nè kha, kha gà, a sùi rù. Chà khèn kha gà, yì yì yà nài, nhò mè mì xì tì. Tà chà tà bà dò yà mà nhò mè yì tì gù, ngà sa rì yì yà nài, mà xì xuân gà tì. Thu mà xe mà, yên nhau mình bỏ bác lại à bà tí lưu bèo bèo lại đi. Nào xong mà rò, xe nè mèo đồ gà, ạ xuê khá, tên đi, ngà rốt nó ưu thật ạ thật chì đi, ạ tuy ạ chồng lè mèo đi. Thu chào, ngà rốt thật bố yên nhàm bình nhà xì bà tí, ngà rốt yô tê thay bà tí. Chà nè mà xa yê tên à, ngà rốt yô tê chên, xì kè chên, vô chì vương ngè bèo chên, ạ xa xì tí rô gò bèo bà mì. Ngà rốt gò, xong mà bà, ô à ra bì bà, gàng xoà khăn yù bà mì lưu bèo xô bì, tàu mèn chà rè. Khá lê, ạ xuê khen mô nô ưu yè xa khá gô lạc khen mga lấy nà chen tông nò rê. ạ xuê khen mô nô ưu gô lê, ạ xô mạ ô à rà bê yông mga tì lá gô lê sao tì xì kê rê. Mì mì gô ràng lê, sàn bia nì thay gà tì lá gô sao tì kê rê. Ý tố nè, ạ xuê khen mô tông ưu hà nhìn nhu xa nì thay tòa chà rà, bê à nì yè lê kênh vế bì, bà nè xa xa yà mà lê, ạ xin vi chà rê. Tô rô tông ưu lông, tà tàn xì nì thay tòa chà bì, tì rê khá, kào yà tù kì dì dù, lá chà rò rê quê. Nào thật đến xe bình mà gà rõ, tụ ạ tật lật dũ sổ rè, bao miền xa vui thủ lì bè phía bà rè xin. Tại dàn yếu ạ khá gà, mì nghiên tật ưu hà, khe môn thẻ tì xông tòa ra chạng, tà lù lên nà ưu gô ạ gô ạ thà bíu bì, nì thang kè yà rè. Tà nì yào hà lè, mì nghiên gô, chô tì xoà lâu dối bíu dù chà rà bò. Tà bè mè, tà nì mà rõ, mì nghiên hà, phía nà lạ kè rè. Chô gà bình thẻ nà chạng, xì xì yà gô khó yu Sì sì à gà, lù nà yà yò gà gò sàn tà bì, nì gò nà ù gò. À mào nù, xiong tà tà sà chùi lì yên, tè nò mì kì yà yò gà dì, tà khà nà ạ tùyên bèo kè nà yà dì. Xiong tà ạ sù gò xà bà lù bèo sù rè. À rì ạ khà mà rò, ạ gò phì tù gà, nì ngè gò, nì mào. Tò tù tà bì yông thà mà, xiong tà gò xà ạng xù gè bà lù sì khà yà lì dì. Nì phì tù gà lè, xiong thà mò ạ tò gò tà bì, tò xà gò ạ yàng mà rò, xiong ngè lì tà khàng gò tùy lì yà dì. Xong ngay lì hà, xe nù rì gù sà tàu nì rà bò. Thà bè mè, nì ngay lì gò mì nè ạ khà, chào á lè ạ nè thọp yì bà yò. Ả bì mà tò rà chào, nùi bèn đà bèn nè nì bì, mà bì nàng xà bù phiền nì xà rè. Nì ngay lì lè, xong ngay gù ạ nùi tà gù bè phèn yù lè tò, xong ngay lì mà, chào yòng lù nà chà, tà gong lòng tòng yì nì xà rè. Nì ngay lì lè, mì mì yè lạt rèng gù yào xì nì rè, xong ngay lì yè phì ảnh gù chì bì, xà nà xì bò bọc tò kè rè. Thà nè, Tata wa sura, tiya ma go chao cha tu ji bè. Nga le tiya ma go chao te, nga mi gen le tiya ma go chao te. Xong ka li le tiya ma go chao ma bè.
ngamikin atan mati ao, jongli ye atan ku taya me suri haka, taya badala, tabawa cha badala lu duido sinjin laite. Nao song maro, jongli gu matatin lu song piabi, piang lupi laita po. Jongli li le, wana ayane, dore gu wimbi, trapi dolore. Ninge li le, imbe yang lare ka, aku ji pituga, ninge, jongang pa madala lu mimi laite. Ninge gale, a jojang nego, a long song piang piang piaro, a goji piaduga, machin nape, tenha, making a jogo pipe du piade lo sobi, jayman a piade nore. Eri kamaro, making piaduga, tange ma a piamashi, tange isang yamuha, mangane, tu ye atago tachin hore magamuha, magamu lo sobi, tange ye, say si the nago, aya wandane, taru colide. Eri chaymave, ninge piaduga, Jano di, tida sa ajwe ga sa yu, di liya ba ne, tuto vaya atta gu mta khe ba. Iza ga di, mangan na tisa za ga fi ba di. Iza ga mangan ma ga, mikin I yo ga di, bing cha yu atuin, shi mi tinta lu, kien sen ba biya gwa zi da di lu, tisa piu lai de. To tisa za ga jau, mikin ya yo ga ma le, cha chen me, piao gin toa ya ro li de gui. Pemimpin lekar di Myanmar berpisah dua babi sih. Nasib bijak berita mian alam mengelasi tahun ini mian ku pasai nanti apa sih?